ပိတ်သက်များလုံးမမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဆရာကြီးတော်နဲ့တူတူဖြတ်တန်းခဲ့တဲ့အမှတ်တရတွေကိုလွမ်းမောပွဲရပြန်လည်ပြောပြလာခဲ့တယ်ဒါရိုက်တာကိုပေါ့ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပိတ်သက်ကြည့်ရှင်ဒါရိုက်တာကိုပေါက်ကတော့မြမပြည်အစွန်ဖျားတနေရာမှာတော်လရေးအတွက်စွမ်းကုန်ကြိုးစားအထောက်နေတဲ့အနုပညာရှင်တဦးဖြစ်ပါတယ်။သူကတော့တက်နိုင်တဲ့နေရာကနေစစ်ကောင်စီကိုတွန်းလှန်ဖို့အတွက်ခက်ခဲတဲ့လွတ်မြောက်နေမျိုးကိုမိသားစုနဲ့ခွဲခွာပြီးရရှိနေရတာပါ။ဒါအပြင်အမှန်တရားအတွက်ခက်ခဲကြမ်းတမ်းတဲ့လွတ်မြောက်နေမျိုးမှာရရှိနေပြီးတော်လရေးအတွက်စွမ်းကုန်ကြိုးစားနေရတာလည်းဖြစ်ပါတယ်။ကိုပေါဟာဒါရိုက်တာတဦးဖြစ်တာကြောင့်အနုပညာလောကမှာအနုပညာရှင်တွေနဲ့အားလုံးနှိပါရင်းနှီးခဲ့တာလည်းဖြစ်ပါတယ်။နမဲကျော်ဝိတ္ထုစာအုပ်တဦးဖြစ်တဲ့ဆရာအကြီးတော်ရဲ့တခိုးဆိုတဲ့စာအုပ်ကိုရုပ်ရှင်အဖြစ်ပြန်လည်အသက်သွင်းဖို့ကြိုးစားနေတုန်းမှာပဲစစ်တပ်အာဏာသိမ်းသွားခဲ့တာလည်းဖြစ်ပါတယ်။ခုဆိုရင်တော့ပြည်သက်တွေအားလုံးကချေရတဲ့စာရေးဆရာအကြီးတော်ခေါ်ကိုစောကြည်ပြူဟာနိုဝင်ဘာလ9ရက်နေ့ည7နာရီခွဲမှာကွယ်လွန်သွားခဲ့ပြီပဲဖြစ်ပါတယ်။အနုပညာကျဲဝင်ကြီးကျေလွန်သွားတဲ့တဲ့ရင်ကြောင့်ချစ်တဲ့ပြည်သက်တွေနဲ့အနုပညာရှင်တွေအားလုံးဟာနှမျောတသစွာဝန်ထဲချေကွယ်နေကြရတာပါ။ဒါရိုက်တာကိုပေါ့ဟာစာရေးဆရာအကြီးတော်နဲ့ပတ်သက်တဲ့အမှတ်တရတွေကိုဝန်ထဲစွာနဲ့အခုလိုပြောပြလာခဲ့တာဖြစ်ပါတယ်။ကိုကြည်ရေကိုကြီးနဲ့ကျွန်တော်တို့ခေကောင်းတဲ့တစ်ချိန်ကတောင်တကုန်းအိမ်မှာအရက်တောက်ကြစကားပြောကြနေကိုကြီးဝတ္ထုတွေကိုဝယ်လိုက်ရိုက်လိုက်နေပေါ့ရှုံတင်ပြီးစကားဖြစ်တဲ့လူလဲကြီးများရွာအခုချိန်ထိမထွက်ရသေးတဲ့ sparkling စကားတခိုးဆိုတဲ့ဝတ္ထုကိုရိုက်ဖို့ဝယ်ထားတော့တခိုးကလူပြန်ဟေလို့အခုဆိုရင်ကျွန်တော်ကအိမ်နဲ့ဝေးရကိုကြီးကကျွန်တော်တို့အားလုံးနဲ့ဝေးရကိုထွက်သွားခဲ့ပါပြီစိတ်ချလက်ချသွားနေမှာကိုကြီးအဆုံးစွန်ထိခွင့်မလွတ်ပါဘူးကျွန်တော်ခွင့်လွတ်ခဲ့ရင်လဲနောင်ဘဝကနေကျွန်တော်ကိုခွင့်မလွတ်ပါနဲ့ကောင်းရာသူကတိလာပါစေဆိုပြီးကိုပေါက်ကသူရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားထားတာပဲဖြစ်ပါတယ်ဒါရိုက်တာကိုပေါက်ကတော့တောင်းရင်တနေရာကိုရောက်နေတဲ့အချိန်မှာခင်မင်းရင်းနှီးရတဲ့မိတ်ဆွေရင်းတရားကိုဆုံးရှုံးလိုက်ရတာကြောင့်ကြေကွယ်ဝန်းနေနေခဲ့တာဖြစ်ပြီးဆရာစီတော်နဲ့အတူဖြတ်တန်းခဲ့တဲ့အမှတ်တရတွေကိုလွမ်းမောပွေရာပြန်လည်ပြောပြလာခဲ့တာပဲဖြစ်ပါတယ်ရှင်။